င်္ဂလာပါခင်ဗျာ Washington DC New Radio View American တန်ကနေ2025ခုနှစ်ဇူလိုင်လ1ရက်ဗုဒ္ဓဟူးနေ့ညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9နာရီကနေ9နာရီခွဲအထိတိုက်ရိုက်ထုတ်လွှင့်နေပါပြီ။ချင်းငွေအသင်းနဲ့ပတ်သက်ပြီးဥရောပကော်မရှင်ရဲ့သတ်မှတ်ချက်အများစုကိုလက်ခံမယ်ဆိုတာကို Greek ဝန်ကြီးချုပ်ကဥရောပဝန်ကြီးတွေစီပေးပို့တဲ့စာထဲမှာဖော်ပြထားပါတယ်။ American ငွေကြေးဝန်ကြီးဟောင်း Hillary Clinton ရဲ့အီးမေးအဆက်အသွယ်နောက်ထပ်ရပောင်းများစွာကိုအင်္ဂါနေ့ညပိုင်းမှာထုတ်ပြန်ပေးလိုက်ပါတယ်။အင်ဒိုနီးရှားစစ်ဘက်တပ်ယူပို့ဆောင်ရေးလေယာဉ်အင်္ဂါနေ့မှာပြတ်ကျတာကနေသေဆုံးသူအရေအတွက်142ယောက်ထိရှိသွားပါပြီ။ကုလမဆုံနောက်ဆုံးရနိုင်ငံကသတင်းတွေကိုတင်ပြပေးပါမယ်။ဥရောပယူရိုငွေကြေးသုံးနိုင်ငံတွေကဝန်ကြီးတွေစီပေးပို့တဲ့ဂရိဝန်ကြီးချုပ်အလက်ဆီစစ်ပရစ်ရဲ့စာထဲမှာဂရိနိုင်ငံအတွဲချင်းငွေအသစ်ပေးဖို့ဥရောပကော်မရှင်ရဲ့သတ်မှတ်ချက်အများစုကိုလက်ခံမဲ့အရေးအကြောင်းတွေတွေ့ရပါတယ်။ဂရိနိုင်ငံကနောက်ဆုံးတောင်းခံထားတဲ့ဗန်ဒါရေးအကူအညီနဲ့ပတ်သက်လို့ဥရောပဗန်ဒါရေးဝန်ကြီးတွေတယ်လီဖုန်းကတဆင့်ဆွေးနွေးဖို့ပြင်ဆင်နေချိန်ဒီကနေ့မှာပဲဂရိဝန်ကြီးချုပ်ရဲ့စာကိုသတင်းဌာနတွေကိုပေးပို့ခဲ့တာပါစာထဲမှာတော့ကြွေးရှင်နိုင်ငံတွေရဲ့တောင်းဆိုချက်တွေနဲ့ပတ်သက်လို့အရင်ကတည်းကစာရင်ပို့ပြီးလိုက်လျောလက်ခံလို့တဲ့သဘောထားတွေတွေ့ရပါတယ်ဥရောပဗန်ဒါရေးဝန်ကြီးတွေရဲ့ဒီကနေ့နောက်ပိုင်းဆွေးနွေးပွဲမှာတော့ဂရိနိုင်ငံကနောက်ဆုံးအချိန်မှာပန်ကြားတောင်းခံထားတဲ့ဒေါ်လာ 32.4 ဘီလီယံချင်းငွေနဲ့ပတ်သက်ပြီးဆွေးနွေးကြမှာပါအခုချင်းငွေဟာအပြည်ပြည်ဆိုင်ရာငွေကြေးရန်ပုံငွေအဖွဲ့ IMF ကိုအကျွေးဒေါ်လာ 1.8 ဘီလီယံအချိန်မီပြန်မဆက်နိုင်ပဲဖြစ်ခဲ့ရတဲ့ဂရိနိုင်ငံအတွက်ဥရောပယူရိုငွေကြေးသုံးနိုင်ငံတွေထဲမှာအဖို့အင်ဖြစ်ဆက်ပြီးရပ်တည်နိုင်မဲ့နောက်ဆုံးကြိုးပမ်းမှုတစ်ခုလည်းဖြစ်လာနိုင်ပါတယ်။ဂရိနိုင်ငံကအကျွေးတွေကိုအချိန်မီပြန်ဆက်နိုင်မဲ့ဗန်ဒါရေးအကူအညီပေးဖို့အစီအစဉ်ကိုတော့နောက်ထပ်တက်တန်းတုံ့ပေးဖို့ဥရောပဗန်ဒါရေးဝန်ကြီးတွေမနေ့ကပဲဆုံးဖြတ်ခဲ့တာပါ။အရေးပေါ်အကူအညီပေးရေးအစီအစဉ်ဆက်ပြီးတက်တန်းတိုးမယ်ဆိုရင်အယူထားတဲ့လုပ်ရက်ပဲဖြစ်လိမ့်မယ်လို့လည်း Netherlands ဗန်ဒါရေးဝန်ကြီး Jerome Dijsselbloem ကမနေ့တော့ငါပဲပြောခဲ့ပါတယ် ATM ငွေထုတ်ဆက်တွေမှာပိုက်ဆံထုတ်နိုင်တဲ့ဘဏ်ကတ်တွေမရှိကြတဲ့ပြင်ဆင်စားတွေအတွက်လိုအပ်တဲ့ငွေကိုထုတ်နိုင်ဖို့ဂရိနိုင်ငံတဝန်းကထောင်နဲ့ချီတဲ့ဘဏ်ကွဲတွေကိုဒီကနေ့ဖွင့်ပေးထားပါတယ်အမေရိကန်နိုင်ငံသားရေးဝန်ကြီးအောင် Hillary Clinton ရဲ့နောက်ထပ် email ရာပေါင်းများစွာကိုပြည်ထောင်စုတရားသူကြီးတူဦးရဲ့အမိန့်နဲ့အညီနိုင်ငံသားရေးဌာနကအင်္ဂါနေ့ညမှာထုတ်ပြန်ပေးလိုက်ပါတယ်အခုထုတ်ပြန်လိုက်တဲ့ email စာမျက်နှာပေါင်း 3,000 ကျော်ကိုဝန်ကြီးအောင်ကလင်တန်နိုင်ငံသားရေးဝန်ကြီးအဖြစ်နဲ့တာဝန်ထမ်းဆောင်ခဲ့တဲ့ပထမဆုံးနှစ် 2009 ခုနှစ်မတ်လကနေဒီဇင်ဘာလအတွင်းပြုပို့ခဲ့တာပါ။အဲ့ဒီစာတွေဟာနေတတူဝအစီအစဉ်တွေကနေနိုင်ငံသားရေးမူဝါဒဆိုင်ရာကိစ္စတွေအထိသူ့ရဲ့လက်ထောက်ပုဂ္ဂိုလ်အသီးသီးသမ္မတဥပမာအစိုးရနဲ့သမ္မတဟောင်းဂျီမီကာတာအပါအဝင်တခြားအဆက်အသွယ်တွေနဲ့ဆွေးနွေးပြောဆိုထားတာတွေဖြစ်ပါတယ်။မြောက်ကိုရီးယားကဖန်ထားခဲ့တဲ့အမေရိကန်နိုင်ငံသား2ဦးပြန်လွတ်မြောက်ရေးအတွက်သူမြောက်ကိုရီးယားကိုသွားပေးမယ်ဆိုပြီးသမ္မတဟောင်းကာတာကကမ်းလှမ်းခဲ့မှုတာပါ Mrs. Clinton ဟာ2016ခုနှစ်သမ္မတလောင်းရွေးချယ်ပွဲအတွက်ဒီမိုကရက်တစ်ပါတီကရှင်ပြိုင်သူတွေထဲမှာထိပ်ဆုံးကပြေးနေသူပါသူနိုင်ငံသားဝန်ကြီးအဖြစ်တာဝန်ယူခဲ့တဲ့2009ခုနှစ်ကနေ2013ခုနှစ်အတွင်းလုပ်ငန်းပိုင်းတရားဝင်ဆက်သွယ်ချက်တွေအတွက်သူ့ရဲ့ကိုယ်ပိုင်အီးမေးလ်လိပ်စာကိုအသုံးပြုခဲ့တယ်ဆိုပြီးတော့ဝေဖန်ခံရတာဖြစ်ပါတယ်အများပြည်သူသိနိုင်တဲ့မှတ်တမ်းတွေဖြင့်ကြံ့နေကြံ့မနေအောင်သူ့ရဲ့ကိုပိုင်အီးမေးလ်ကို Mrs. Clinton ကအသုံးပြုခဲ့တယ်ဆိုပြီး Republican Party ဘက်ကသူ့ရဲ့ပြိုင်ဘက်တွေကနေဝေဖန်တိုက်ခိုက်နေကြပါတယ်။ Indonesian စစ်တပ်ကတရုတ်ပို့ဆောင်ရေးလေယာဉ်ပြတ်ကျရမှာသေဆုံးသူအရေအတွက်ဟာ140ယောက်အထိရှိသွားပြီလို့အနာဘိုင်တွေကပြောပါတယ်။အရေးပေါ်ကယ်ဆယ်ရေးဝန်ထမ်းတွေကတော့ Sumatra ကျွန်းပေါ်ကလူနေရပ်ကွက်ထဲပြတ်ကျခဲ့တဲ့လေယာဉ်ပျက်စီးတွေကြားမှာဆက်ပြီးတော့ရှာဖွေနေကြဆဲပါ။အင်ဒိုနီးရှားနိုင်ငံကတတိယအကြီးဆုံးမြို့မီဒန်းမှာရှိတဲ့လေတပ်အခြေစိုက်စခန်းကနေထွက်ခွာလာပြီးမိနစ်ပိုင်းပြည့်မှာပဲ Hercules C-130 အမျိုးအစားလေယာဉ်ဟာအိမ်နှလုံးနဲ့ဟိုတယ်တလုံးပေါ်ကိုပြတ်ကျခဲ့တာပါ။မနေ့တုန်းကဖြစ်ခဲ့တဲ့မတော်တဆမှုမှာအသက်မသေကျန်ရင်းသူတော့တရားမှမတွေ့ရသေးပါဘူး။ပြတ်မကျခင်အချိန်ပိုင်းလေးမှာပဲလေယာဉ်အင်ဂျင်မှာပြဿနာပေါ်နေတဲ့အတွက်နောက်ကျောင်းပြန်လှည့်ဖို့လိုတဲ့ကြောင့်လေယာဉ်မှုကလေကြောင်းထင်းသိမ်းရေးမျှော်စင်ကိုအကြောင်းကြားခဲ့တယ်လို့လေတပ်ဦးစီးချုပ်ဗိုလ်ချုပ်ကြီး Agus Supriyatna ကပြောပါတယ်။အနာပိုင်တွေကတော့တက်တန်း52နှစ်ရှိနေပြီဖြစ်တဲ့တာဘိုအင်ဂျင်၄လုံးတက်လေယာဉ်ရဲ့အခြေအနေဟာကောင်းကောင်းမွန်မွန်ပဲရှိနေတယ်လို့ပြောဆိုထားတာပါအခုနောက်ဆုံးမတော်တဆမှုကြောင့်အင်ဒိုနီးရှားစစ်တပ်ရဲ့လေကြောင်းဆိုင်ရာအဆင့်တန်းသတ်မှတ်ချက်နဲ့ပတ်သက်လို့စိုးရိမ်မှုတွေလည်းထွက်လာပါတယ်လေကြောင်းဆိုင်ရာဘေးကင်းလုံခြုံရေးကွန်ရက်ရဲ့မှတ်တမ်းတွေအရအခုဒီချိန်နဲ့ဆိုရင်လွန်ခဲ့တဲ့10နှစ်အတွင်းလူအသေးပြောက်ဖြစ်ခဲ့တဲ့အင်ဒိုနီးရှားစစ်တပ်ကလေယာဉ်မတော်တဆမှုပေါင်းဟာ6ကြိမ်အထိရှိသွားပါပြီအင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုကတော့မတော်တဆမှုအတွေ့စုံစမ်းစစ်ဆေးတာတွေအပြေအဝလုပ်သွားဖို့နဲ့ကာကွယ်ရေးဝန်ကြီးဌာနကပစ္စည်းကိရိယာတွေနဲ့ပတ်သက်ပြီးစမ်းစစ်သုံးသပ်တာတွေလုပ်မယ်ကြောင်းဒီကနေ့မှပဲပြောပါရခင်ဗျာအရှိလက်ပိုင်းဒေသအသက်ရှူလမ်းကြောင်းဆိုင်ရာမာစကူးဆက်မြန်ယောဂကြောင်းအပြင်းထန်ကျဆင်းသွားတဲ့ကမ္ဘာလက်ခီးသွားလုပ်ငန်းပြန်ကောင်းလာဖို့အတွက်ပြည်ဝင်ဝင်ဗီဇာဆိုင်ရာအစီအစဉ်အသစ်တွေကိုတောင်ကိုရီးယားနိုင်ငံကဒီကနေ့ကျင်းပလိုက်ပါတယ်
တရုတ်၊ဗီယက်နမ်၊ဖိလစ်ပိုင်၊အင်ဒိုနီးရှားနဲ့ကမ္ဘောဒီးယားနိုင်ငံတွေကနေအုပ်စုလိုက်လာတဲ့ကမ္ဘာလှည့်ခီးတွေအတွက်ဗီဇာကြေးကို3လကင်းလွတ်ခွင့်ပေးလိုက်ပါတယ်။ဒါအပြင်ကာလာတိုဗီဇာကို3လကနေ6လအထိတိုးမြှင့်ပေးမယ်လို့လည်းတောင်ကိုရီးယားတရားရေးဌာနကပြောပါတယ်။မလကနေဇွန်လအတွင်းဗီဇာယူခဲ့ပေမဲ့မားစရောကကြောင့်တောင်ကိုရီးယားခီးစဉ်ကိုပယ်ဖျက်ခဲ့တဲ့ကမ္ဘာလှည့်ခီးတွေအနေနဲ့လည်းလူဝင်မှုကြီးကြပ်ရေးအရာရှိတွေကိုအသိပေးအကြောင်းကြားလိုက်ယူနေတောင်ကိုရီးယားနိုင်ငံတွင်ဝင်ရောက်နိုင်ကြမှာဖြစ်ပါတယ်။မားစရောကကြောင့်တောင်ကိုရီးယားရဲ့ကမ္ဘာလှည့်ခီးသွားလုပ်ငန်းဆူဆူရွရွထိခိုက်နေရပြီးတောင်ကိုရီးယားကိုသွားတဲ့ကမ္ဘာလှည့်ခီးတွေအစီအတွက်ဟာဇွန်လတစ်လထဲမှာ90ရာခိုင်နှုန်းကျော်ကျဆင်းသွားတာပါ။တရုတ်ခီးတွေအစီအတွက်ဆိုရင်ဇွန်လမှာ 26,500 လောက်ပဲရှိတာမို့ဇန်နဝါရီလနဲ့မေလအတွင်းတောင်ကိုရီးယားကိုသွားခဲ့တဲ့ဖျံမြတရုတ်ခီးတွေအစီအတွက်ထက် 54.6 ရာခိုင်နှုန်းအထိနည်းသွားတာဖြစ်ပါတယ်။ငါးဖန်သင်္ဘောသားတွေရှာပေးတဲ့လူမောင်ကိုကူးဂိုင်းမှာအဓိကလူတွေလို့ဆိုတဲ့လူနှစ်ယောက်ကိုထိုင်းရဲတပ်ဖွဲ့ကဒီကနေ့ဖမ်းဆီးလိုက်ပါတယ်။အသက်53နှစ်အရွယ်ဆမ်ရီချာကရော့ခ်နဲ့အသက်50အရွယ်ချာယူဖောင်းချရုံဖောင်းတို့ဟာယထာဘူဒာယုံတွေပတ်စကားဂိတ်တွေဒါမှမဟုတ်အများပြည်သူနဲ့ဆိုင်တဲ့တခြားနေရာတွေမှာအလုသမားအဖြစ်ခေါ်လို့ရမဲ့လူတွေကိုရှာဖို့အတွက်လူတွေကိုခိုင်းခဲ့တယ်လို့ထိုင်းရဲတပ်ဖွဲ့ကပြောပါတယ်။ရလာတဲ့လူသမားတစ်ယောက်ကိုဘတ်ငွေ3,000နဲ့ငါးဖန်လေးပိုင်ရှင်တွေကိုရောက်ပါတယ်။အဲဒီနောက်တော့အလုသမားတွေကိုအင်ဒိုနီးရှားနိုင်ငံအမ်ဘွန်ကျွန်းကငါးဖမ်းလေတွေမှာအလုလုဖို့ပို့လိုက်ကြတာပါလူမောင်ခိုကူးမှုကျူးလွန်နေဆိုတာကိုအဲ့ဒီလူမျိုးကဝန်ခံထားပြီး2008ခုနှစ်ကတည်းကဆိုရင်တစ်နှစ်ကိုလူ60လောက်အထိမောင်ခိုကူးခဲ့တယ်လို့ထိုင်းရဲတပ်ဖွဲ့ကပြောပါတယ်ထိုင်းနိုင်ငံမှာငါးဖမ်းလုပ်ငန်းလုပ်တဲ့အကြီးဆုံးနေရာစမုတ်စခွန်ပြည်နယ်မှာနောက်ထပ်တန်တရားရှိတဲ့လူ4ဦးကိုဆက်ရှာနေတယ်လို့ထိုင်းရဲတပ်ဖွဲ့ကပြောပါတယ်အစဒီတာကငါးဖမ်းလုပ်ငန်းမှာလူသမားတွေကိုမတရားနှိပ်စက်ခိုင်းစေနေတာနဲ့ပတ်သက်ပြီး AP သတင်းဌာနကတနှစ်ကြာစုံစမ်းထောက်လှမ်းပြီးတော့ဖော်ထုတ်ရေးသားခဲ့ပါတယ်ထောင်ပေါင်းများစွာသောရှေ့ပြောင်းလူသားတွေကိုငါးဖမ်းလေတွေပေါ်မှာလူလူဖို့ဘယ်လိုလှည့်ဖျားခေါ်ယူတယ်ဆိုတာကို AP သတင်းမှာရေးသားဖော်ပြထားပါတယ်ကျူးဘားနိုင်ငံဟာမိခင်ကနေကလေးကို HIV နဲ့ဆစ်ဖလစ်ရောဂါပိုးတွေမကူးစက်အောင်တားဆီးနိုင်တဲ့ကမ္ဘာပထမဆုံးနိုင်ငံဖြစ်တယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကအင်္ဂါနေ့မှာပြောလိုက်ပါတယ်ကျူဘားနိုင်ငံဟာအဲ့ဒီလိုသတ်မှတ်ဖို့လိုအပ်ချက်တွေနဲ့ပြည့်မိတယ်ဆိုတာမလမှာကျူဘားနိုင်ငံကိုသွားလည်လာတဲ့ Pan American ကျန်းမာရေးအဖွဲ့ PAHO နဲ့ WHO ပူးပေါင်းနိုင်ငံတကာကိုယ်စားလှယ်အဖွဲ့ကဆုံးဖြတ်ခဲ့တယ်လို့ WHO ရဲ့ထုတ်ပြန်ချက်တစ်ခုမှာပြောထားပါတယ်ကျူဘားနိုင်ငံရဲ့ဂျေဇူးကျောင်းကမ္ဘာကြီးဟာ HIV ရောဂါပိုးကိုအမြင့်ပြတ်ပပျောက်သွားအောင်လုပ်နိုင်တဲ့လမ်းကြောင်းပေါ်မှာကောင်းကောင်းရောက်နေပြီလို့ကုလသမဂ္ဂကလေးသင်ငယ်များရေးဘော်ရံမုံငွေအဖွဲ့ UNICEF ကိုယ်စားလှယ် Anna Lucia Domilio ကဟာဗနာမြို့တော်မှာလုပ်တဲ့သတင်းစာရှင်းလင်းပွဲတွင်ပြောပါတယ်ကျူဘားနိုင်ငံရဲ့အခမဲ့ကျန်းမာရေးစနစ်ကို1959ခုနှစ်ကျူဘားဒေါ်လာရဲ့အဓိကအောင်မြင်မှုတစ်ခုအဖြစ်ကျူဘားကွန်မြူနီအစိုးရကယူဆပါတယ်။ဒါပေမဲ့လည်းကျူဘားနိုင်ငံကိုအဓိကအထောက်ပံ့ပြုခဲ့တဲ့အရင်ဆိုဗီယက်ပြည်ထောင်စု1990ခုနှစ်မှာပြိုကွဲသွားပြီးကြတဲ့ကကျူဘားရဲ့ကျန်းမာရေးဆောင်ရှောက်မှုအဆင့်အတန်းနှိမ့်ကျလာတယ်လို့တာမန်ကျူဘားနိုင်ငံသားတွေကဝေဖန်ပြောဆိုကြပါတယ်ခင်ဗျာ။အမေရိကန်သမ္မတဘရာကိုဘားမားဟာဘရာဇီးသမ္မတဒီလ်မာရူဆက်ကိုသမ္မတအင်ပြူတော်မှာအင်္ဂါနေ့ကလက်ခံတွေ့ဆိုပါတယ်။ဘရာဇီးသမ္မတရဲ့အခုခီးစဉ်ဟာနှစ်နိုင်ငံကြားဆက်ဆံရေးတိုးမြှင့်မှုနဲ့ဘရာဇီးသမ္မတအပါအဝင်ဘရာဇီးနိုင်ငံသားတွေကိုအမေရိကန်ကတရှိုလှုပ်စုံစမ်းထောက်လှမ်းခဲ့တယ်ဆိုတဲ့ဆူဆွဲချက်ကြောင့်နှစ်နိုင်ငံကြားဆက်ဆံရေးမကြသေးခင်ကတင်းမာခဲ့တာကိုရော့ပါးစေဖို့ဤရွယ်ပါတယ်။ဘရာဇီးနိုင်ငံဟာဒေသအတွင်းအထက်နိုင်ငံတစ်ခုဖြစ်ရုံသာမကကမ္ဘာမှာလည်းအရေးပါတဲ့နိုင်ငံတစ်ခုဖြစ်ပြီးသမရရူဆက်ပေါ်သူလုံးဝယုံကြည်မှုရှိတယ်လို့အင်ဖြူတော်မှာအင်ဂါနီကလုပ်တဲ့ပူးတွဲသတင်းစာရှင်းလင်းပွဲအတွင်းမစ္စတာအိုဘားမားကပြောပါတယ်။အမေရိကန်ပြည်ထောင်စုကသူ့ကိုတရှိုလှုပ်စုံစမ်းထောက်လှမ်းနေဆိုတဲ့ဆူဆွဲချက်တွေထွက်ခဲ့ပြီးတဲ့နောက် 2013ခုနှစ်ကအမေရိကန်ခီးစဉ်ကိုပယ်ဖျက်ခဲ့ခြင်းကလေးကဆိုရင်အခြေအနေတွေဟာပြောင်းလဲသွားပြီလို့ဘရာဇီးသမရကပြောပါတယ်။ Internet Cyber ကိစ္စရပ်တွေနဲ့ပတ်သက်ပြီးပူးပေါင်းဆောင်ရွက်ရေးပြန်လုပ်ဖို့ခေါင်းဆောင်နှစ်ဦးသဘောတူခဲ့ကြပါတယ်။ဒါအပြင်ဒီနှစ်နှောင်းပိုင်းပါရီမြို့မှာကျင်းပမဲ့ရာသီဥတုပြောင်းလဲခြင်းဆိုင်ရာကုလသမဂ္ဂကမ္မဂထပြုညီလာခံတစ်ခုမတိုင်ခင်မှာဒီအခြေအနေကိုဖြေရှင်းလုပ်ဆောင်ရေးပူးတွဲအကောင့်ထဲပေါ်မဲ့အစီအစဉ်တွေကိုလည်းကျင်းပပါတယ်။ဘရာဇီးနိုင်ငံအနေနဲ့2030ခုနှစ်အရောက်မှာအင်္ဂလန်ကျွန်းအကျယ်ဝန်းလောင်ရှိတဲ့တစ်တော area hector 12တန်းကိုပြုပြင်ထိန်းသိမ်းဖို့လုပ်သွားမယ်လို့ Mrs. Rousseff ကအင်္ဂါနေ့မှာပဲကြေညာသွားပါတယ်။အမေရိကန်သမ္မတအင်ပြူတော်တောင်ဘက်မြက်ခင်းပြည်မှာအင်ကန်နေကညအိတ်စခန်းချတဲ့မင်းကလေးကင်းထောက်အဖွဲ့ဝင်တွေကိုသမ္မတကတော်မီရှယ်အိုဘားမားနဲ့အတူသမ္မတဘရက်ကိုဘားမားလည်းတွေ့ဆုံနှုတ်ဆက်ပါတယ်။ဒီစခန်းချအစီအစဉ်ဟာကလေးတွေအဝလွန်နာကိုတားဆီးရေလှုပ်ဆော်လှုပ်ဆောင်တဲ့မစ္စစ်အိုဘားမားရဲ့အစီအစဉ်တစ်စိတ်တစ်ပိုင်းပါ။ဒီအစီအစဉ်ထဲမှာပါတဲ့ကဏ္ဍတစ်ခုကကလေးတွေနဲ့သူတို့ရဲ့မိသားစုတွေကိုအင်ပြင်ပလှူရှားမှုတွေမှာပါဝင်လှုပ်ဆောင်ကြဖို့အားပေးပါတယ်။အမေရိကန်ဘဲလီအကမဲ့မစ္စတီခုတ်လန်းကိုအမေရိကန်ဘဲလီကားဆက်ယုံ ABD ရဲ့အဓိကဘဲလီကားကြီးတဲ့အဖြစ်သတ်မှတ်လိုက်ပါပြီ
ဒါဟာကဘာကျော်ဘယ်လီအကကုမ္ပဏီရဲ့85နှစ်တာသက်တမ်းတွင်အာဖရိကန်နယ်ဘွားအမေရိကန်နိုင်ငံသူတဦးကိုပထမဆုံးအကြိမ်ဖြစ်ဒီလိုအစဉ်မျိုးသတ်မှတ်တာပါအခုအသက်32နှစ်ရှိပြီဖြစ်တဲ့ခုတ်ဘလန်ဟာအသက်18နှစ်အရွယ်2010ခုနှစ်က ABD ဘယ်လီအကကုမ္ပဏီမှာစဝင်ခဲ့ပြီး6နှစ်ကြာပြီးတဲ့နောက်တဦးဒီကပြဖျော်ဖြေရသူဖြစ်လာပါတယ်ကုပ်ပလန်ရဲ့အခုအောင်မြင်မှုဟာရာစုနှစ်ပေါင်းများစွာရှိပြီဖြစ်တဲ့ဒီအကအနုပညာမှာအရေးအတွက်အ ਨੇ အချင်းမဲ့ရှိတဲ့လူမဲဘဲလီကကြည်တွေအတွက်ရှရှပပအောင်မြင်မှုတစ်ခုလည်းဖြစ်ပါတယ်1962ခုနှစ်မှာဂန်ဒဝင်ဘဲလီကကြည်တဲ့အာသာမစ်ချောကိုနယူးယောက်စီးတီးဘဲလီအကကုမ္ပဏီကအခုလိုအလားတူအဆင့်မျိုးပေးခဲ့ခြင်းကလေးကဆိုရင်ကုပ်ပလန်ဟာအဓိကဘဲလီကကြည်တွေဖြစ်သတ်မှတ်ခံရတဲ့၅ယောက်မြောက်အာဖရိကန်နယ်ဘွားအမေရိကန်နိုင်ငံသူဖြစ်ပါတယ်ခင်ဗျာခုဆက်ပြီးတော့သတင်းဆောင်ပါတွေကိုတင်ပြပါမယ်။ဂရိနိုင်ငံမှာကြုံနေရတဲ့စီးပွားရေးအကျပ်တဲတွေနဲ့ပတ်သက်ပြီးအမေရိကန်ပြည်သူတွေစိုးရိမ်ဖို့မလိုတဲ့အကြောင်းနဲ့ဒီအကျပ်တဲဟာကမ္ဘာဈေးကွက်အပေါ်မှာလည်းအကြီးအကျယ်ရိုက်ခတ်မှုမရှိနိုင်ဘူးလို့သမ္မတဥဘာမာကပြောပါတယ်။အမေရိကန်ပြည်ထောင်စုကိုရောက်လာတဲ့ဘရာဇီးလ်နိုင်ငံသမ္မတဒီလ်မာရူဆက်နဲ့ပူးတွဲကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာမနေ့ကသမ္မတဥဘာမာကဂရိနိုင်ငံစီးပွားရေးအခြေအနေပေါ်သုံးသပ်ပြောဆိုသွားတာပါ။ယူရိုငွေကြေးသုံးဆွဲတဲ့ဥရောပ19နိုင်ငံထဲမှာဂရိနိုင်ငံဆက်ပြီးပါဝင်နိုင်ရေးဥရောပခေါင်းဆောင်တွေနဲ့ဂရိအစိုးရကြားနီလန်းရှာနိုင်မယ်လို့သူ့အနေနဲ့ယုံကြည်တဲ့အကြောင်းလည်းပြောပါတယ်ဆယ်လတီဆာဟုတ်သတင်းပေးပို့ထားတာကိုကိုသိန်းထိုင်ဦးကတင်ပြပါမယ်ခင်ဗျာလာမယ့်ဇူလိုင်လ5ရက်နေ့ဂရိနိုင်ငံမှာလူထုစန္ဒခံယူပွဲကျင်းပဖို့ပြင်ဆင်နေပြီးဒါဟာနိုင်ငံတကာငွေကြေးသူတွေကန့်လန့်ထားတဲ့ချိုးချံချွေတာရေးစီစဉ်နေတဲ့ပတ်သက်လို့သဘောထားကောက်ခံတာဖြစ်တဲ့အကြောင်းဂရိဝန်ကြီးချုပ် LSC Cyprus ကပြောဆိုထားပါတယ်တကယ်လို့ကမ်းလှမ်းချက်တွေကိုပဲချမယ်ဆိုရင်ဂရိနိုင်ငံဟာယူရိုငွေကြေးသုံးဆွဲတဲ့နိုင်ငံတွေထဲကထွဲရဖို့ရှိပါတယ်။ကမ်းလှမ်းချက်တွေကိုလက်ခံမယ်ဆိုရင်လည်းဝန်ကြီးချုပ်စီပါရက်ဆေအစိုးရပြုတ်ကျသွားနိုင်ပါတယ်။ဂရိနိုင်ငံသားတော်တော်များများကတော့သူတို့နိုင်ငံကိုယူရိုငွေကြေးသုံးဆွဲတဲ့နိုင်ငံစင်းမှာပဲဆက်ရှိသေးခြင်းနဲ့အကြောင်းပြောဆိုကြပါတယ်။ We just want to make clear that saying yes ဒီငွေကြေးစုံထဲမှာကျမတို့ဆက်ရှိစေချင်ပါတယ်။ကမ်းလှမ်းချက်တွေကိုလက်ခံတာကအဖြေဆိုတာရှင်းရှင်းလင်းလင်းလာပြောတာပါဒီအခြေအနေကကျမတို့အတွက်ပိုအဆင်ပြေပါတယ်ဒီဝါလီခံရတာနဲ့ဆိုင်ပိုကောင်းမယ်လို့ထင်ပါတယ်ဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံတွေကတော့ဂရိနိုင်ငံအတွင်းစီးပွားရေးပြဿနာကိုဖြေရှင်းဖို့ပင်ဆင်လာစာတွေဖြတ်တောက်တာမျိုးတွေအခွန်တွေကိုတိုးကောက်တာမျိုးတွေစသဖြင့်လှုပ်ဆောင်ကြမှာတဲ့ဂရိရဲ့စီးပွားရေးပြဿနာကနိုင်ငံတကာငွေကြေးစည်းကွက်ပေါ်မှာရိုက်ခတ်လာမှာကိုလည်းစိုးရိမ်နေကြပါတယ်အမေရိကန်သမ္မတဥဘာမာကတော့ဂရိနိုင်ငံအချက်တဲကအမေရိကန်ပြည်ထောင်စုအပေါ်မှာတည်ရောက်မှုမရှိနိုင်ဘူးလို့ဆိုပါတယ် It is an issue primarily of concern ဒီကိစ္စကဥရောပနိုင်ငံတွေအဓိကစိုးရိမ်ရတဲ့ကိစ္စပါတိုင်းပြည်တစ်ပြည်အနေနဲ့စီးပွားရေးအရသိခက်ခဲတဲ့အချိန်ကိုရင်ဆိုင်နေရတယ်စီးပွားရေးပြန်ပြီးအားကောင်းလာဖို့နဲ့ယူရိုငွေကြေးသုံးဆွဲတဲ့နိုင်ငံတွေစီးရင်မှဆက်ရှိနေဖို့မဖြစ်မနေနီးလန်းရှာဖို့လိုပါတယ်ဒါပေမဲ့ဂရိနိုင်ငံရဲ့စီးပွားရေးပြဿနာကိုလုံလုံလည်လည်လေးလူရှုထားလို့မရဘူးဆိုတာကိုတော့သမ္မတဥဘာမဝန်ခံပါတယ်။အမေရိကန်ပြည်ထောင်စုအနေနဲ့ဥရောပဘိုးဘန်နောက်တခြားနိုင်ငံတွေကငွေကြေးဖွဲ့စည်းတွေနဲ့လက်တွဲပြီးငွေကြေးစည်းကွက်ကိုလာပြီးရိုက်ခတ်နိုင်ခြင်းအခက်အခဲတွေကိုဖြေရှင်းနိုင်မှုစောင့်ရနေတယ်လို့လည်းပြောပါတယ်။ Layman's terms for the American people, this is not something ဒီလိုပြောရရင်အမေရိကန်ပြည်သူတွေအတွက်တော့ဒါကငွေကြေးစည်းကွက်အပေါ်စနစ်အပေါ်အဓိကရိုက်ခတ်မှုရှိလာမယ်လို့ယုံကြည်မထားပါဘူးဒါပေမဲ့ဂရိပြည်သူတွေအတွက်တိတ်ကိုခက်ခဲတဲ့ကာလဆိုတာရှင်းပါတယ်ဥရောပရဲ့စီးပွားရေးဖွံ့ဖြိုးမှုအပေါ်မှာလည်းတိတိတသာသက်ရောက်မှုရှိပါလိမ့်မယ်ဥရောပနိုင်ငံတွေရဲ့စီးပွားရေးနှောင့်နှေးမှုတွေရှိလာမယ်ဆိုရင်ကမ္ဘာစီးပွားရေးတစ်ခုလုံးအပေါ်မှာလည်းအ ਨੇ အများဆိုသလိုရိုက်ခတ်မှုတွေရှိလာနိုင်တယ်လို့သမ္မတဥဘာမာကပြောပါတယ်ဒါကြောင့်လဲဂရိအစိုးရနဲ့ဥရောပမိတ်ဆွေနိုင်ငံတွေကြားပြည်လည်အောင်ဆက်ပြီးဆက်ဆက်ညီနိုင်မှုအမေရိကန်ပြည်ထောင်စုအနေနဲ့တိုက်တွန်းနေတဲ့အကြောင်းပြောဆိုသွားပါတယ်ခင်ဗျာရကောဘွဲကော်မရှင်ကထုတ်ပြန်တဲ့မဲစင်းတွေမှာအမာအယွင်းအများပြားရှိနေတယ်ဆိုတဲ့ဝေဖန်ချက်တွေထွက်နေတဲ့ကြားကပဲနိုင်ငံရေးပါတီတော်များကတော့2015ရကောဘွဲမှာပါဝင်ရှင်ပြိုင်မှုပြင်ဆင်နေကြပါပြီမဲစင်းတွေကိုစစ်ဆေးပြီးမှန်အောင်ပြင်ဆင်နိုင်မှုစူးစမ်းနေတဲ့တစ်ချိန်တည်းမှာပဲပါတီတွင်းကိုယ်စားလှယ်လောင်းတွေရွေးချယ်ဖို့လည်းပြင်ဆင်နေကြတာပါမြန်မာခသတင်းအေဂျင်စီကမမေတီချန်ဟင်တင်ပြပါမယ်ခင်ဗျာလာမယ့်2015ရွေးကောက်ပွဲကိုဝင်ရောက်ရှင်ပြိုင်ဖို့အတွက်နိုင်ငံရေးပါတီ80ကျော်ကပြင်ဆင်နေကြပါပြီ။အခြေခံမဲဆင်းတွေမှန်စစ်ဆေးတာနဲ့ကိုယ်စားလှယ်လောင်းတွေကိုရွေးချယ်ပြီးတော့သင်တန်းပေးတာတွေကိုပြုလုပ်နေကြပါပြီရှင်။ရွေးကောက်ပွဲကိုဝင်ရောက်ရှင်ပြိုင်ရမှာတော့အဓိကကြတဲ့ကိုယ်စားလှယ်လောင်းတွေကိုတော့စံနှုန်းရည်ချင်းတွေတက်မှတ်ပြီးတော့ရွေးချယ်နေကြတယ်လို့နိုင်ငံရေးပါတီတွေကပြောပါတယ်။
တိုက်ခံပါတီဖြစ်နာမည်ကြီးနေတဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်ကလည်း35ရွေးကောက်ပွဲအတွက်ကိုယ်စားလှယ်လောင်းတွေကိုပါတီရဲ့မူဝါဒအတိုင်းရွေးချယ်သွားမှာဖြစ်တဲ့အကြောင်းကိုခုလိုပြောဆိုလိုက်ပါတယ်2012ခုမှာကျွန်တော်ရွေးချယ်ခဲ့တဲ့မူပေါ့ပြီးခဲ့တဲ့ကျွန်တော်တို့ဒီဘိုးကော်မတီဝင်အစည်းအဝေးမှာမြို့သားဒီမိုကရေစီဖွဲ့ချုပ်ဒေါံစန်းစုကြည်เนาะကျွန်တော်ချမှတ်ခဲ့တဲ့မူပေါ့ဒီမူတွေပေါ်မှာမူတည်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ဒီဘူအဖြစ်တော့ကျွန်တော်တို့မှာဒါမျိုးသားဒီမိုကရေစီဖွဲ့ရုပ်ရဲ့လွှတ်တော်ကိုယ်စီလောင်းနေအတွက်ရထားပြီးသားအချက်များရှိပါတယ်လို့သူလူပြောအောင်ပါခင်ဗျာလက်ရှိအာဏာရပါတီဖြစ်တဲ့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကလည်းရွေးကောက်ပွဲဝင်မဲ့ကိုယ်စားလှယ်လောင်းတွေကိုခုလိုရွေးချယ်ထားတယ်လို့ပြောပါတယ်နံပါတ်1ကတော့စီတူတူတင်ငန်းကျူဖန်ဆောင်နေမယ်ဘယ်လိုမဆိုကျွန်တော်တို့ကတော့အဲ့ဘောမျိုးတွေ့လို့ပဲပါတယ်လည်းကြီးတာဖြစ်ပါတယ်ဒိုင်းနာစီလုံးညီညွတ်ရေးပါတီကလည်းဝင်ရောက်ရှင်ပြိုင်မဲ့ကိုယ်စားလှယ်လောင်းတွေကိုပြသထားပြီးဖြစ်တယ်လို့ဆိုပါတယ်ဒိုင်းပြည်ကိုကူးဆောင်ဖို့အတွက်လုပ်အောင်မယ်ဆိုတော့လိုအပ်တဲ့အခြေခံပညာเนาะစသည်ဖြင့်ခေတ်ပညာအသိတရားဘုဒ္ဓစသည်ဖြင့်နိုင်ငံရေးပညာအဲ့လာဒီကိုလဲဘက်စုံကျွမ်းကျင်တဲ့ပုံပုံမျိုးဆိုရပါတော့နောက်ကငွေရေးကြီးသူ့ချက်ပုံမှာသူရက်နိုင်သင်းတော့ရက်နိုင်တဲ့ပုံပုံပါတီဦးကြီးပဲသိမ့်မြင်တော့အငယ်တို့အဲ့လိုမျိုးမရဘူးရွေးကောက်ပွဲကျင်းပမယ့်ရက်ကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကမကြေညာသေးပေမဲ့လည်းနိုင်ငံရေးပါတီတွေကတော့ရွေးကောက်ပွဲအတွက်ပြင်ဆင်စရာရှိတာတွေကိုပြင်ဆင်နေကြပါပြီ။သတင်းမီဒီယာတွေကလည်းပြည်သူတွေဆန္ဒပဲပေးရမယ်ကိုယ်စားလှယ်လောင်းတွေကပါတီတွေကသတ်မှတ်ထားတဲ့ရည်သွေးတွေအပြင်ကောင်းမွန်သောအချင်းစာရိတ္တရှိသူလားနိုင်ငံအရေးကိုအမှန်တကယ်ဆောင်ရွက်ပေးနိုင်ပြီးတော့ပြည်သူလူထုအတွက်အမျက်နှာခံနိုင်တဲ့သူမျိုးလားဆိုတဲ့အရေးချင်းတွေနဲ့ကိုက်ညီမှုရှိမရှိစောင့်ကြည့်နေတဲ့အကြောင်းကိုရန်ကုန်မြို့အလုံးမြို့နယ်မှာနေထိုင်တဲ့ပြည်သူတို့ကခုလိုသုံးသပ်ပြောဆိုပါတယ်ကျွန်တော်တို့ဒီရဲ့စိတ်ထဲမှာရှိတဲ့ခံစားချက်တွေကိုကျွန်တော်တို့ကိုစားပြုပြီးပုံဖော်ပေးမယ်လို့အဲ့လူတွေရဲ့အရေးချင်းသတ်မှတ်ချက်ကိုသိဖို့လိုအပ်တယ်တကယ်ဆိုရင်ခုချိန်လောက်ထဲကကိုကျွန်တော်တို့ကိုယ်စားလှယ်လောင်းနေရဲ့အရေးချင်းကိုကျွန်တော်တို့သိကျင်နေပြီခုမပြောသေးတာကိုတော်တော်နောက်ကျနေပါပြီပြည်သူတွေကလည်းပါတီကရွေးချယ်လိုက်တဲ့ကိုယ်စားလှယ်လောင်းတွေကိုသတင်းမီဒီယာတွေကစောင့်ကြည့်ပြီးတော့ရေးသားမှသာကိုယ်စားလှယ်တွေအကြောင်းကိုပြည်သူတွေသိနိုင်မှာဖြစ်တယ်လို့ပြောဆိုနေကြပါတယ်ပြည်သူတွေအနေနဲ့လည်းကိုယ်ဆန္ဒမဲပေးရမယ့်ကိုယ်စားလှယ်လောင်းတွေရဲ့အရေးချင်းနဲ့လှုပ်ဆောင်ချက်တွေကိုသိရှိပြီးမှဆန္ဒမဲပေးကြတာကပိုပြီးတော့အဓိပ္ပာယ်ရှိတယ်လို့နိုင်ငံရေးပါတီတွေကသုံးသပ်ပြောဆိုလာကြပါတယ်ရှင်ကျမမေတ္တချန်ဟိမမြမခသတင်းအေဂျင်စီကနေ VOA ကိုသတင်းပေးပို့လိုက်တာပါနောက်ဆုံးရကဘာနဲ့မြန်မာသတင်းတွေသတင်းဆောင်ပါသုံးသပ်ချက်နဲ့ဘူတုဒ္ဒရပွဲခန္ဓာစုံကို VOA မြန်မာပိုင်းရေဒီယိုအစီအစဉ်တွေမှာလည်းနားဆင်နိုင်ပါတယ်မနေ့ပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်မနေ့6နာရီကနေ9နာရီညနေအစောပိုင်းအစီအစဉ်တွေကိုညနေ6နာရီခွဲကနေ9နာရီညပိုင်းအစီအစဉ်တွေကိုည9နာရီကနေ10နာရီထိနားဆင်ကြရမှာပါမနေ့၈နာရီနဲ့ညပိုင်း၁၀နာရီမှာလည်းဒီချိန်စီပြန်လည်ထုတ်လွှင့်ပေးနေပါတယ်။အစီအစဉ်အသေးစိတ်စရာမှာတော့အချိန်နဲ့အတန်လွှင့်မီတာလိုင်းတွေကိုဖော်ပြထားပါတယ်ခင်ဗျာ။ငါးဖမ်းလေတွေပေါ်မှာကျွန်းရီလူဖမ်းဆီးချုံနှောင်ပြီးအတင်းအဓမ္မခိုင်းစီခံခဲ့ရတဲ့မြန်မာရွှေပြောင်းလူတို့မှာ၈၀၀လောက်အင်ဒိုနီးရှားကနေမြန်မာပြည်ကိုပြန်ပို့ခဲ့ပြီးပါပြီ။အဲ့ဒီအထက်ကငါးဖမ်းကျွန်းဘွားနဲ့အနည်း၂၀ကျော်လှုပ်ရှားလှုပ်ဆောင်ခဲ့ရပြီးရှောင်ပိုးနေခဲ့ရကနေပြန်လွတ်လာတဲ့ကိုမြင့်နိုင်အကြောင်း AP သတင်းဆောင်မကိုအခြေခံပြီးတော့ကိုငင်းချမ်းကပြောပြပါမယ်ခင်ဗျာ။အင်ဒိုနီးရှားနိုင်ငံကကျွန်းစုတွေပေါ်မှာမြန်မာရေလုံသားတွေအပါအဝင်အိန္ဒိယနိုင်ငံကရွှေပြောင်းအလုသမားတွေကိုကျွန်းနေလို့ဖမ်းဆီးချုပ်နှောင်ပြီးအတင်းအဓမ္မခိုင်းစေထားတဲ့သတင်းကို AP သတင်းဌာနကဖော်ထုတ်ပြီးတဲ့နောက်မှာမြန်မာရေလုံသား800နီးပါးလောက်ဟာကျွန်းဘွားကလွတ်မြောက်ပြီးမြန်မာနိုင်ငံကိုပြန်ရောက်လာကြပြီဖြစ်ပါတယ်။အဲ့ဒီတဲကအနည်း20ကျော်လောက်ကျွန်းပြူတာနဲ့အဲ့ဒီဟာကိုပုံရှောင်ခဲ့တဲ့ကိုမြင့်နိုင်အကြောင်းကိုပြောပြပါမယ်။မြန်မာနိုင်ငံမှာဆင်းရဲကြက်တဲမှုကိုဖြေရှင်းဖို့အတွက်ထိုင်းကိုအလုရှာဖို့ထွက်ခဲ့တဲ့အသက်18နှစ်အရွယ်ကိုမြင့်နိုင်ဟာထိုင်းငါးဖမ်းလေပေါ်မှာရောင်းစားခံရပြီးလက်ကမပေးပဲကျွန်းလိုခိုင်းငံခဲ့ရတာပါသူ့အတွေ့အကြုံကိုခုလိုပြောပြပါဗျာအဲ့လိုလောက်ခါကျစဉ်းစားကြည့်ကိုနွားလိုမျိုးနွားတော့မှတမမရှိဖြစ်သွားတော့လိုင်းသားလေကြားထဲမှာဟောလားဆိုဆိုရဝက်စားကိုပြန်ဝက်ပြန်ချောက်ပြန်ဝက်ရောကအေးပိုင်မိကြပတ်လိုက်ကြတော့ဖျားနာကြတာအဲ့လိုဖြစ်ကြတာပါ
နောက်တော့အစားတောက်ဆိုတော့ပုံမှန်မကျွေးရအောင်ညပဲဆိုရင်မအိပ်ရနေ့ဆိုရင်မအိပ်ရအောင်ပထမအခေါက်ကျွန်ပြုတ်ခံခဲ့ရတာ9နှစ်လောက်ကြာခဲ့ပြီးတော့အဲ့ဒီလေပေါ်ကနေခုံချထွက်ပြေးခဲ့ပါတယ်အင်ဒိုနီးရှားကကျွန်းစုတွေပေါ်မှာပုံအောင်နေခဲ့ပြီး9နှစ်အကြာမှာတော့မြန်မာပြည်ကိုပြန်ခွင့်ရမလားဆိုတဲ့မျှော်လင့်ချက်နဲ့အင်ဒိုနီးရှား9ဖန်လေပေါ်ကိုပြန်လိုက်ခဲ့ပါတယ်အဲ့ဒီလေပေါ်မှာလဲကျွန်းလိုခိုင်းစေနှိပ်ဆက်မှုကို၈နှစ်လောက်ခံခဲ့ရပြီသူ့ကိုအိမ်ပြန်ပို့ဖို့တောင်းပန်ခဲ့ပေမဲ့လဲတင်မောကပ္ပတိန်ကတော့သူ့ကိုတန်ကျိုးခတ်ပြီးဖမ်းဆီးခဲ့တယ်လို့ပြောပါတယ်ဒီကလေလက်ရှိတော့ပင်းနေတောင်းပန်တော့ဗျာဘောပင်းနေတောင်းပန်ခြေတော့ဖတ်တော့ပင်းနေမို့လို့ရှင်းစမ်းကားမတောက်ဘောရှင်းစမ်းတော့ဘောပဲခံတော့ဘယ်လိုပြပြဘောလဲတော့လုံးမနာလို့ပင်းနေဘောပတ်စံပင်းနေမသိဘောလဲခိုင်းပင်းရခြေနိုင်ဘောအကျွန်တော်တန်ကျိုးခတ်လာတန်ကျိုးခတ်လာဒီလိုစမ်းတန်ကျိုးဖတ်မှုကြီးတယ်မှာတန်ကျိုးဖတ်ကြီးတန်ကျိုးဖတ်လို့တန်ကျိုးအချုပ်နောင်ကိုရတဲ့တန်ချောင်းလေးနဲ့ဖြွင့်ပြီးလူမြောက်ဖို့အတွက်ပင်လယ်ထဲကိုခုံချခဲ့ပါတယ်။အဲ့ဒီနောက်အင်ဒိုနီးရှားကကျွန်းနေပေါ်မှာအခြားမြန်မာပြည်ကဘဝတူ၅ဖန်းကျွန်း၂ယောက်နဲ့အတူဟင်းသီးဟင်းရွက်တွေကိုစိုက်ပြီးပုံအောင်နေခဲ့ပါတယ်။အသီးအနှံတွေတွားရောက်တဲ့တငယ်ချင်းတယောက်ကိုလည်းအင်ဒိုနီးရှားရဲကဖမ်းပြီး၅ဖန်းလေတွေပေါ်ပြန်ရောင်းစားခဲ့လို့အဲ့ဒီတငယ်ချင်းကတော့၅ဖန်းလေပေါ်မှာပဲဖြားနာတည်ဆုံးခဲ့ရပါတယ်။အဲ့ဒီလိုနဲ့နေလာလိုက်တာဒီနေ့မှာ AB သတင်းကြောင့်အင်ဒိုနီးရှားအစိုးရကသူတို့လို၅ဖန်းလုပ်သားတွေကိုကယ်တင်ပြီးအိမ်ပြန်ပို့နေပြီဆိုတဲ့တရင်ကိုတငယ်ချင်းတယောက်စီကကြားခဲ့ပါတယ်။အဲ့ဒါနဲ့တာဝန်ရှိသူတွေနဲ့ဆက်သွယ်ပြီးကိုယ်နိုင်ငံကိုပြန်ဖို့လှုံ့ဆော်ခဲ့တာပါ။သူ့အနေနဲ့အမေနဲ့ညီမကိုပြန်တွေ့ရတဲ့အတွက်ဝမ်းသာကြောင်းအခုလိုပြောပါတယ်။အမေတွေ့ရတယ်ညီကောင်ကတွေ့ရဆိုတော့ဝမ်းသာကွေးရပျော်မဆုံးတော့ဘူး။ဒါပေမဲ့ကျွန်တော်ကတော့နောက်နောက်ကိုလည်းဘယ်မှသွားတော့ဘူး။ကိုအမပြေလို့စားလို့မယ်။တင်းနဲ့မပြေတီခံလို့မယ်ခွေဘောလုံးနဲ့ဂေါက်ဒီကစားနီနှမျိုးကိုပေါင်းထားတဲ့ foot golf ဆိုတဲ့အာကစားနီတစ်မျိုးထွက်ပေါ်လာနေပြီးတော့ဒီကအာကစားနီဟာဗြိတိန်နိုင်ငံတော်မှာကစားသမားကျဆင်းလာနေတဲ့ဂေါက်ကလပ်တွေအတွက်တော့ကယ်တင်ရှင်ဖြစ်လာနိုင်ပါတယ်။ foot golf ကစားနီဟာဗြိတိန်နိုင်ငံမှာအလင်းမြန်ဆုံးကြီးထွားလာနေတဲ့ကစားနီဖြစ်ပြီးစီးပွားရေးအရခက်ခဲဖြစ်နေတဲ့ဂေါက်ကလပ်တွေအတွက်အပိုးဝင်ငွေတွေရလာနေပါတယ်။ဒီအကြောင်းကိုရန်နိုင်ကတင်ပြထားပါပါခင်ဗျာ။ဖုတ်ကော့ဖ်ဆိုတဲ့ဒီကစားနည်းကိုစတင်လိုက်တာကတော့ဘောလုံးကိုအယူမှုဆွဲလန်းတဲ့ဗြိတိန်နိုင်ငံမြောက်ပိုင်းမန်ချက်စတာမြို့မှာဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီနဲ့တိတ်မဝေးတဲ့ချက်ရှာယာက Style Golf Club မှာဒါကိုစတင်ကစားနည်းရပြီဖြစ်ပါတယ်။အခုဆိုရင်ဗြိတိန်နိုင်ငံကတည်ထွင်လိုက်တဲ့အောင်မြင်ဆုံးကစားနည်းတစ်ခုဖြစ်တဲ့ဘောလုံးနဲ့ကောက်သီးကစားနည်းတစ်ခုပေါင်းပြီးတော့ဖုတ်ကော့ဖ်ဆိုတဲ့ကစားနည်းဖြစ်လာတာပါ။ဖုတ်ကော့ဖ်ကစားနည်းရဲ့အခြေခံကတော့ဘောလုံးကိုကောက်သီးရဲ့စီမင်းတွေအတိုင်းကောက်သီးရိုက်သလိုကစားတာပါလို့ Style Golf Club ရဲ့ Director Glenn Trainer ကရှင်းပြပါတယ် Foot golf is basically ကောက်သီးတမတယောက်အနေနဲ့နှစ်ပေါင်းများစွာကောက်သီးရိုက်တဲ့အတွေ့အကြုံနဲ့အခုလိုကောက်ကွင်းထဲမှာဘောလုံးကန်ရလိမ့်မယ်ဆိုတာမျိုးတွေးတောင်မတွေးမိပါဘူးဒါပေမဲ့လွန်ခဲ့တဲ့တစ်နှစ်ခွဲအတွင်းကိုကိုယ်တိုင်လည်းကစားလာတယ်လို့ဒီကစားနည်းကိုလူတွေတော်တော်များများကစားလာတာကိုတွေ့ရတာအတိတ်ပဲအများကြီးရှိပါတယ်ဒီကစားနည်းကကောက်သီးကစားနည်းနဲ့နည်းနည်းလေးကွဲတယ်ဆိုပေမဲ့လူသစ်တွေတော်တော်များများကိုကောက်သီးကစားနည်းအတွေ့အကြုံကိုပေးပါတယ်ဒီကစားနည်းကိုပုံမှန်ကောက်သီးရိုက်တယ်လို့ပဲကစားကြတာပါကစားတဲ့သူတိုင်းရေကန်တွေဘန်ကာလို့ခေါ်တဲ့သဲချင်းတွေ raft တွေကိုဖြတ်ပြီးတော့ကစားရတာပါဒါပေမဲ့ကောက်သီးလို့ green ball မှာ pattern လုပ်ဖို့အတွက်ကြတော့ကျွင်းအကြီးကြီးတူးပေးထားတာဖြစ်ပါတယ် foot golf well this is my first time doing it but foot golf လားဒါကကျွန်တော်ပထမအဦးဆုံးအချိန်ကစားဘူးတာပါဒါပေမဲ့ကောက်သီးရိုက်တယ်လို့ပါပဲတခုပဲကောက်သီးတုံးနဲ့ရိုက်တာအစားဘောလုံးကိုချက်တောင်းနဲ့ကန်ရတာပါဒီကစားနည်းဟာမြင်ရတာတော့အသစ်ဆန်းဖြစ်ခြင်းဖြစ်နေပါလိမ့်မယ်။ဒါပေမဲ့ဒီကစားနည်းဟာအလင်းအမြန်ပဲကျယ်ပြန့်လာနေပါတယ်။နိုင်ငံတကာ Foot Golf အဖွဲ့ချုပ်က2012မှာတည်ထောင်ခဲ့ပြီးတော့အခုဆိုရင်အဖွဲ့ဝင်နိုင်ငံပေါင်း28နိုင်ငံအထိရှိလာနေပါပြီ။ပထမဆုံးအကြိမ်ဥရောပပြိုင်ပွဲကိုမနစ်ကကျင်းပခဲ့ပြီးတော့ Foot Golf ကစားနည်းရဲ့ဒုတိယပြိုင်ပွဲဖြစ်တဲ့ကမ္ဘာဖလားအတွက်အရှင်ဟုန်ကောင်းကောင်းနဲ့ပြင်ဆင်နေကြပြီလည်းဖြစ်ပါတယ်။အခုလိုလှုံ့ဆော်လိုက်တဲ့အတွက်တချို့ Golf Club အဟောင်းတွေမှာအသစ်ဆန်းလေးတွေလည်းဖြစ်ပေါ်လာနေပါပြီ။ပကြသေးခင်နှစ်တည်းအတွင်းကောက်သီးကစားနည်းပေါ်မှာလူကြိုက်နေလာတာကြောင့်ဒါဟာကောင်းတဲ့အချက်ဖြစ်တယ်လို့လဲထရိနာကပြောပါတယ် The last 8 years have really been a struggle in golf ပြီးခဲ့တဲ့ရှစ်နှစ်အတွင်းကောက်သီးကစားနည်းဟာအခက်အခဲတွေတော်တော်လေးရင်ဆိုင်ခဲ့ရပါတယ်၃နှစ်လောက်တော်တော်ဆိုးတဲ့နွေရာသီနဲ့ကြုံလိုက်ရတာကြောင့်လည်းဖြစ်နေပါတယ်ကစားတဲ့လူတွေအရန်နေသွားပြီးတော့လူသစ်တွေရဖို့ကလည်းအရန်ခက်ပါတယ်ကောက်သီးထက်ဒီ foot golf ကစားနည်းကိုလူကြိုက်ပိုများနိုင်တဲ့အချက်ကတော့သူ့ရဲ့ရိုးရှင်းတဲ့ကစားရန်ကြောင့်ဖြစ်နိုင်ပါတယ်ကောက်သီးမှာကြတော့ရိုက်ချက်ကောင်းကောင်းနဲ့ရိုက်နိုင်ဖို့ရိုက်တက်ဖို့ကနှစ်ပေါင်းများစွာချိန်ယူရတာဖြစ်ပါတယ်။ဆက်ရှိကျင်းတစ်ခါရိုက်ပြီးဆိုရင်လည်းနာရီနဲ့ချီကြာရက်ပါတယ်။
ကောက်တီကစားနီတက်တက်ကိုပဲနှစ်သက်သူတွေကတော့သဘောမကျနိုင်ပေမဲ့လေအတော်များများကတော့ကောက်ကွင်းတွေမှာကစားနီနှမျိုးစလုံးတွဲကစားတာကိုအသားချလာနေပြီဖြစ်ပါတယ် You know, I couldn't get a place on the 9 hole course because it was fully booked with foot golf အကုန်ပြည့်နေတယ်ဆိုတော့လည်းကောင်းပါတယ်ဘာလို့လဲဆိုတော့ကလပ်အနေနဲ့တခြားနေရာတွေမှာလည်းယင်းနီမြုံနယ်လို့ရတာပေါ့ပြီးတော့ foot golf ကစားနေတဲ့သူတွေအတွက်ကဒါကိုကစားရတာလွယ်တယ်လို့ကျွန်တော်ထင်ပါတယ်လူတိုင်းကဘောလုံးကန်နိုင်တယ်လေကောင်းသီးရိုက်ဖို့အတွက်ကောက်တုပ်ကိုလွယ်ရတာတကယ်တော့တော်တော်လေးခက်ပါတယ်ဆိုတော့ဒီကစားနီးကနေတစ်ဆက်အဲ့ဒီလူတွေကောက်တီးရိုက်လာနိုင်တဲ့နီးလန်းလို့ထင်တာပဲဒီကစားနီးကငကိုကောင်တီးကစားနီးကိုပို့ပြီးလူကြိုက်များလာစေတယ်ဆိုရင်တော့ကောင်းတာပေါ့ဗျာတချို့လူတွေအတွက်တော့ foot golf ကစားနီးဟာတိတ်ခက်ခက်ကဲကဲကစားရတဲ့ပုံမပေါ်ပဲအတော်လေးကိုလွယ်လွယ်ကူကူကစားနေကြတာကိုတွေ့နေရပါတယ်ခင်ဗျာဒိုရာကွဲလေချက်ဒီပေါ်နေတဲ့ဒီကနေ့ကဘာမှာမက္ကဆီကိုနိုင်ငံကမြို့တော်ဝင်တယောက်ကတော့မနေ့တုန်းကမိချောင်းမာလေးတစ်ကောင်နဲ့လက်ထပ်လိုက်ပါတယ်မက္ကဆီကိုနိုင်ငံစစ်ကမ်းမြို့ဖြစ်တဲ့ဆန်ပီဒရိုဟွာမီလိုလာမြို့ကဒေသခံမြို့တော်ဝန်ဟိုဝဲဗက်စကွက်စ်ရိုဟီကိုအစင်လာရမိချောင်းမာလေးနဲ့ဖျားเจ้าမာလက်ထပ်ပေးခဲ့တာပါမိချောင်းမာလေးကိုသူတို့သမီးဝတ်စုံအပြည့်ဝပြီးငါဖန်သမားတွေကခေါ်လာပါတယ်အစင်လာရလက်မထက်ခင်မှာမိချောင်းမာကိုဖျားเจ้าမာပထမနှစ်ချင်းခရီးရန်ဘာသာဝင်ခံယူခိုင်းပါတယ်မိချောင်းမာဟာမင်းသမီးဖြစ်တယ်လို့ငါဖန်သမားတွေကယုံကြည်ကြပြီးမြို့တော်ဝန်နဲ့လက်ထပ်မဲဆိုရင်ပစိဖိတ်ကမ်းရိုးတန်းမှာငါတွေပင်လင်းစာတွေလှိုင်းလိုင်းပေါ်တယ်လို့ရိုးရာအရလက်ခံထားတာပါရတပ်ပွဲနဲ့အတူမိုးကောင်းအောင်အစာအစာပေါများအောင်ဆူတောင်းကြပါတယ်မင်္ဂလာပွဲမှာအန်ဒရယ်မရှိအောင်လို့မိချောင်းမလေးရဲ့ပါဇက်ကိုတော့စီးထားပါတယ်မြို့တော်ဝန်နဲ့လက်ထပ်ပြီးချိန်မှာမိချောင်းမကိုမိချောင်းမလို့မခေါ်တော့ပဲမြို့တော်ဝန်ကတော်လို့ငါဖန်သမားတွေကပြောင်းလဲခေါ်ဝေါ်ကြပါတယ်ခင်ဗျာဒီနေ့ညနေအတွက်သတင်းချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်ဥရောပယူရိုငွေကြေးသုံးနိုင်ငံတွေကဝန်ကြီးတွေစီပြောခဲ့တဲ့ဂရိဝန်ကြီးချုပ် Alexis Tsipras ရဲ့စာထဲမှာဂရိနိုင်ငံအတွက်ချင်းငွေအသစ်ပေးဖို့ဥရောပကော်မရှင်ရဲ့သတ်မှတ်ချက်အများစုကိုလက်ခံမဲ့အရေးယောင်တွေတွေ့ရပါတယ်။ဂရိနိုင်ငံကနောက်ဆုံးတောင်းခံထားတဲ့ဗန်ဒါရေးအကူအညီနဲ့ပတ်သက်ပြီးဥရောပဗန်ဒါရေးဝန်ကြီးတွေတယ်လီဖုန်းကနေတဆင့်ဆွေးနွေးဖို့ပြင်ဆင်နေချိန်ဒီကနေ့မှာပဲဂရိဝန်ကြီးချုပ်ရဲ့စာကိုသတင်းဌာနတွေကပါပြပို့ခဲ့တာပါ။စာထဲမှာတော့ကျွေးရှင်နိုင်ငံတွေရဲ့တောင်းဆိုချက်တွေနဲ့ပတ်သက်ပြီးအရင်ကားတဲ့စာရင်ပို့ပြီးလိုက်လျောလက်ခံလိုတဲ့သဘောထားတွေတွေ့ရပါတယ်။အမေရိကန်နိုင်ငံသားဝန်ကြီးဟောင်းဟီလာရီကလင်တန်ရဲ့နောက်ထပ်အီးမေးလ်ရာပေါင်းများစွာကိုပြည်တော်စုတရားသူကြီးတူဦးရဲ့အမေနဲ့အညီနိုင်ငံသားဌာနကအင်္ဂါနေ့ညမှာထုတ်ပြန်ပေးလိုက်ပါတယ်။အခုထုတ်ပြန်လိုက်တဲ့အီးမေးလ်စာမျက်နှာပေါင်း 3,000 ကျော်ကိုဝန်ကြီးဟောင်းကလင်တန်နိုင်ငံသားဝန်ကြီးအဖြစ်နဲ့တာဝန်ထမ်းဆောင်ခဲ့တဲ့ပထမဆုံးနှစ်2009ခုနှစ်မတ်လကနေဒီဇင်ဘာလအတွင်းပြပို့ခဲ့တာပါ။အဲ့ဒီစာတွေဟာနေ့တတူကအစီအစဉ်တွေကနေနိုင်ငံသားမူဝါဒဆိုင်ရာကိစ္စတွေအထိသူရဲ့လက်ထောက်ပုဂ္ဂိုလ်အသီးသီးသမ္မတဥပမာအဆိုရနဲ့သမ္မတဟောင်းဂျီမီကာတာအပါအဝင်တခြားအဆက်အသွယ်တွေနဲ့ဆွေးနွေးပြောဆိုထားတာတွေဖြစ်ပါတယ်။အင်ဒိုနီးရှားစစ်တပ်ကဒေယုပို့ဆောင်ရေးလေယာဉ်ပြတ်ကျတာမှာတေဆုံးသူအရေအတွက်ဟာ142ယောက်တိရှိသွားပြီလို့အာဏာပိုင်တွေကပြောပါတယ်။အရေးပေါ်ကယ်ဆယ်ရေးဝန်ထမ်းတွေကတော့ဆူမထရာကျွန်းပေါ်ကလူနေရပ်ကွက်ထဲကိုပြတ်ကျခဲ့တဲ့လေယာဉ်အပျက်စီးတွေကြားထဲမှာဆက်ပြီးတော့ရှာဖွေနေကြဆဲပါ။အင်ဒိုနီးရှားနိုင်ငံကတတိယအကြီးဆုံးမြို့ဖြစ်တဲ့မီဒန်မှာရှိတဲ့လေတပ်အခြေစိုက်စခန်းတစ်ခုကနေထွက်ခွာလာအပြီးမိနစ်ပိုင်းအတွင်းမှာပဲ Hercules C130 အမျိုးအစားလေယာဉ်ဟာအိမ်နှလုံးနဲ့ဟော်တယ်တစ်လုံးပေါ်ကိုပြတ်ကျသွားတာဖြစ်ပါတယ်။မနေ့အင်္ဂါနေ့တုန်းကဖြစ်ခဲ့တဲ့အဲ့ဒီမတော်တဆမှုကနေအသက်မသေးကြရင်သူတို့တယောက်ကိုမှအခုချိန်ထိမတွေ့ရသေးပါဘူး။ငါးဖန်တင်မောသားတွေရှာပေးတဲ့လူမော်ကူကူးခိုင်းမှာအဓိကလူတွေလို့ဆိုတဲ့လူနှစ်ယောက်ကိုထိုင်းရတပ်ဖွဲ့ကဒီကနေ့ဖမ်းဆီးလိုက်ပါတယ်။အသက်53နှစ်အရွယ်ဆမ်ရီချက်ဂရော့ခ်နဲ့အသက်50အရွယ်ချာယူဖောင်းချရုံဖွန်းတို့ဟာယထာဘူဒာယုံတွေဘတ်စကားဂိတ်တွေဒါမှမဟုတ်အများပြည်သူနဲ့ဆိုင်တဲ့တခြားနေရာတွေမှာအလုသမားအဖြစ်ခေါ်လို့ရမဲ့လူတွေကိုရှာဖွေဖို့အတွက်သူတို့လူတွေကိုခိုင်းစီခဲ့တယ်လို့ထိုင်းရတပ်ဖွဲ့ကပြောပါတယ်။ရလာတဲ့လူသမားတယောက်ကိုဘတ်3000နဲ့ငါးဖမ်းလေးတွေကိုရောင်းပါတယ်။အဲဒီနောက်လူသမားတွေကိုအင်ဒိုနီးရှားအမ်ဘွန်ကျွန်းနားကငါးဖမ်းလေးတွေမှာလုလုဖို့ပို့ကြပါတယ်ခင်ဗျာ။ဒီနေ့ညနေအတွက် VOA TV သတင်းတော်အစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာကျွန်တော်တို့ VOA TV အစီအစဉ်တွေကိုနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်တွေကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့အစီအစဉ်တွေမပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ် VOA TV သတင်းတော်အစီအစဉ်ကိုကြည့်ရှုတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေခင်ဗျာ